အားလုံးမင်္ဂလာပါကျွန်တော်ခုရောက်နေတဲ့ Audien Palace မှာပါဒါကြတော့ကိုပိုင်းလုံးဝတိုင်လုံးရမယ် Lotus House ပါဒါကြတော့ Pagoda View တွေပေါ့နော်ဒါကြတော့ Garden View ပေါ့နော်ကျွန်တော်ခုလမ်းလျှောက်နေနေစဉ်းစားမိတာပေါ့နော်ကျွန်တော်ဝင်းကားတစ်ပွဲကိုတထောင်ပေးပြီးစားတယ်လို့လည်းရှိတယ်2000ပေးပြီးစားတယ်လို့လည်းရှိတယ်ဗျာအဲ့ဒီဝင်းကားနှစ်ခုပါကွာလဲဆိုရင်သူတို့စားတဲ့နေရာကွာမယ်ချက်ပုံချန်နေလဲနည်းနည်းကွာမယ်ဒါမဲ့တကယ်တမ်းဝင်းကားဝင်းကားပါပဲအဲ့ဒီလိုပဲပကန်းမှာလဲတညကို5000တန်အိတ်တဲ့ဟိုတယ်အခန်းရှိသလိုတညကို4-5-6သိန်း10သိန်းပေးပြီးတော့တဲတဲ့လူတွေလည်းရှိပါတယ်ဒီဗီဒီယိုထဲမှာကျွန်တော်ရဲ့အကြီးမားဆုံးရည်မှန်းချက်ကိုပြောပြမယ်5မီလီယံနာကွာအဲ့တော့ကျွန်တော်မီလီယံနာဘယ်တော့နဲ့ဖြစ်ချင်နေရလဲဆိုရင်ကျွန်တော်2016လောက်ထဲကကျွန်တော်မီလီယံနာတယောက်ဖြစ်ချင်နေတာပါ1မီလီယံယူရိုဘာဖြစ်လို့ရှိချင်တာလဲဆိုရင်ကျွန်တော်ရဲ့စိတ်ကူးအိမ်မှာထဲမှာဗျာကျွန်တော်အတက်မွေးဖွားပေးခဲ့တဲ့ကျွန်တော်အဖေနဲ့အမေကိုကျွန်တော်1မီလီယံယူရိုရရင်1မီလီယံယူရိုကျွန်တော်အကောင့်ထဲကိုထည့်ပေးလိုက်ချင်တယ်ဗျာအပ်ပြီးတော့မှကျွန်တော်စီးပွားရေးလုပ်ဖို့ဆိုပြီးတော့ယူရိုတသိန်းပေါ့နော်ကျွန်တော်တို့ဆီကပြန်တောင်းပြီးတော့စီးပွားရေးထပ်လုပ်မယ်ပေါ့2016ထဲက1မီလီယံယူရိုရအောင်ဘယ်လိုစူးစမ်းလဲဆိုရင်ကျွန်တော်ဆိုရှယ်မီဒီယာနဲ့ပေါ့နော် YouTube TikTok Facebook Instagram ကုမ္ပဏီတွေကနေပြီးတော့1မီလီယံယူရိုရအောင်ကျွန်တော်စူးစမ်းမယ်ဆိုပြီးတော့ဆိုရှယ်မီဒီယာကိုတခြားတွင်းတွင်းကြဲကြဲလုပ်ခဲ့ပေါ့နော်ကျွန်တော်အထင်မမှားဘူးဆိုရင်ကိုပညာဆိုရင်အခုဆိုရင် 1 million euro ရလောက်ပြီပေါ့နော်ကိုတီတီဆိုရင်လည်း millionaire ဖြစ်လောက်ပြီပေါ့နော် 1 million euro ဒါမှမဟုတ် 1 million US dollar ကမြန်မာငွေဘယ်လောက်လဲဆိုရင်အခုခေတ်ပေါက်ဈေးနဲ့ဆိုရင်ဥပမာ1 euro မြန်မာငွေ2800ဆိုရင် 1 million euro ဆိုရင်မြန်မာငွေသိန်းပေါင်း 28,000 ပေါ့နော်သိန်းပေါင်း 28,000 နဲ့မြန်မာနိုင်ငံမှာဘာလုပ်လို့ရလဲလို့ကျွန်တော်စဉ်းစားကြည့်ရင်နောက်တစ်ခုဥိစာလန်းကမြေကွက်တစ်ခွက်ကိုပိုင်ဆိုင်နိုင်တယ်ပေါ့နော်အဲ့လိုပဲတိမ်မောင်း12000ပေါ့နော်2000မဟုတ်ဘူးနော်12000ရှိတဲ့မြေကွက်တွေကိုပိုင်ဆိုင်ထားတဲ့မြန်မာတွေလည်းအများကြီးရှိပေါ့နော်အဲ့ကြတော့တခုစဉ်းစားမိတာမြန်မာနိုင်ငံမှာတကယ်တမ်းမီလီယံနာတွေလည်းအများကြီးရှိအဲ့တော့မီလီယံနာဖြစ်အောင်ဘယ်လိုလုပ်မလဲဆိုရင်ကျွန်တော်တို့ကသူများစီမှာလှုပ်လှုပ်နေရင်တော့မီလီယံနာမဖြစ်နိုင်ဘူးเนาะဘာလို့ဆိုတော့ကျွန်တော်တို့ရဲ့အချိန်တွေကိုငွေတွေနဲ့လဲနေလို့ပဲပေါ့เนาะမီလီယံနာတယောက်ကသူ့ရဲ့အချိန်တွေကိုငွေတွေနဲ့လဲစရာမလိုတော့သူအိတ်နေရင်လည်းငွေဝင်နေပေါ့เนาะအဲ့လိုပဲအဲ့တော့ကျွန်တော်မီလီယံနာဖြစ်အောင်နောက်ထပ်နီလန်တလန်နဲ့အခုလောဆယ်ဘလို့စူးစမ်းနေလဲဆိုတော့ပြောပြမယ်နော်ကျွန်တော်ပစ္စည်းတစ်ခုရောင်းညင်တယ်ပေါ့နော်အဲ့ဒီပစ္စည်းတစ်ခုမှာကျွန်တော်ဥမာ1ဒေါ်လာမြတ်တယ်ပေါ့နော်ဒါမှမဟုတ် 1 euro ပေါ့အဲ့လိုမျိုးမြတ်တယ်ဆိုရင်ကျွန်တော်အဲ့ဒီပစ္စည်းကိုအခောက်ပေါင်းတစ်တန်းရောင်းရရင်ကျွန်တော်မီလီယံနာဖြစ်ပြီအဲ့ဒီလိုမျိုးစဉ်းစားပြီးတော့ကျွန်တော်ကိုယ်တိုင်ပေါ့နော် research တွေလုပ်တယ်ကိုယ်ပိုင်အတွေ့အကြုံတွေနဲ့ပေါင်းစည်းပြီးတော့ကျွန်တော်ရဲ့စာအုပ်Love is a game ကိုကျွန်တော်ထုတ်ခဲ့ပါတယ်။အဲ့တော့တကယ်ကျွန်တော်ကမေးကြမယ်။မင်း2016ထဲကမီလီယံနာဖြစ်အောင်နီလန်းနှလန်းနဲ့စူးစမ်းနေရပဲ။အခုဘယ်လောက်ရပါပြီလဲလို့ကျွန်တော်အများကြီးမရသေးပါဘူး။ကျွန်တော် 1 million ရဲ့ 1% လောက်ပဲရပါသေးတယ်။ဒါပေမဲ့ဒီဗီဒီယိုလောက်ရတဲ့ရည်ရချက်ကကျွန်တော် motivation ပေးမယ်။အဲ့ပြီးတော့ကျွန်တော်မီလီယံနာဖြစ်အောင်နောက်ထပ်ဘလို့တွေစူးစမ်းလဲဆိုရဟာဒီဗီဒီယိုစီးရီးလေးမှာတစ်ချင်းချင်းကျွန်တော်မီလီယံနာဖြစ်ရင်ငါဒီလိုလုပ်ခဲ့တာဆိုတဲ့အမှတ်တရလေးရအောင်ကျွန်တော်မော်တီဗေးရှင်းလေးပေးမယ်ရိုက်ကူးသွားရင်လည်းအမှတ်တမ်းတင်လာမယ်ပေါ့နော်ကျွန်တော်စိတ်ထင်ဗျာဟိုမစ္စတာဗန်ပေါ့နော် Sport We All Trust သူဆိုရင်လည်းမီလီယံနာဖြစ်နေလောက်အပ်ပြီးတော့လေတေးကြတခုကမြန်မာ celebrity လေးဟိုအစိမ်းအောင်တို့ကိုနဲ့သူအဲ့ပိုင်ရှင်ဆိုရင်လည်းလုံးဝမီလီယံနာမှာ
ထက်ဆင့်ဝက်ဆင့်အဲဒါ2ဆင့်3ဆင့်3 4 6မီလီယံတော့ပိုင်ဆိုင်နေတော့ပြီ။အဲ့တော့ကျွန်တော်ဒီဗီဒီယိုမှာအကုန်လုံး promise တစ်ခုပေးရမယ်ဗျာ။ကျွန်တော်အားကစားတွေကိုလောက်ရမယ်။မနက်စောစောထားရမယ်။တရားတွေထိုင်ရမယ်။အပ်ပြီးွားရင်စီးပွားရေးတိုးချဲ့ရမယ်ဗျာ။စီးပွားရေးတိုးချဲ့ပြီးွားရင်အဲ့ဒီစီးပွားရေးတွေမှာကျွန်တော်မပါဘဲနဲ့လဲပတ်လို့ရအောင်စစ်စတန်တွေတီထွင်ရမယ်ပေါ့နော်။သွားမယ်လန်ခီယာအရှိကြီးပဲဗျာ။ဒါမဲ့ကျွန်တော်နဲ့အတူတူလိုက်ပါလာဖို့ဖိတ်ခေါ်ပါတယ်။မြန်မာကောင်လေးတယောက်ရဲ့မီလီယံနာဖြစ်အောင်ကြိုးစားတဲ့ YouTube Video Series လေးပေါ့နော်။အဲ့ကြတော့ဒီ Video Series ကဘယ်လိုလူတွေကြည့်သင့်လဲဆိုရင်ကျွန်တော်လိုမျိုးပေါ့နော်။မီလီယံနာဖြစ်နေတဲ့လူတွေကြည့်သင့်တယ်အပြောဆက်စုမယ်ဗျာလူတယောက်မီလီယံနာဖြစ်အောင်အစအနေဘလို့ကြိုးစားလဲဆိုတာသိကျင်တဲ့လူတွေကြည့်တင်တယ်ပေါ့နော်အဲ့ပြီးတော့ကျွန်တော်အကြံလေးပေးပါဗျာကျွန်တော်ဘလို့နီးလန်းနေနဲ့မီလီယံနာဖြစ်အောင်လုပ်ရမလဲဘယ်လိုမျိုးဗီဒီယိုတွေရိုက်ရမလဲဘယ်လိုမျိုးဗီဒီယိုတွေကြည့်ကျင်လဲနော်အဲ့ပြီးတော့မြန်မာပြည်မှာဘလို့စီးပွားရေးလုပ်လို့ရလဲဆိုတာကိုကျွန်တော်သိအောင်အကြံလေးပေးပါဗျာတေးကြတာတစ်ခုကတော့ကျွန်တော်မြန်မာပြည်ကမီလီယံနာတွေကိုကျွန်တော်လိုက်နေမယ်ဗျာသူတို့ဘလို့မီလီယံနာဖြစ်လာလဲဆိုတော့